အားလုံးပဲမင်္ဂလာပါ MK channel မှာပြန်လည်ကြိုဆိုပါရခင်ဗျာဗီဒီယိုလေးမစခင်ကျွန်တော်ရဲ့ channel လေးကိုကျေးဇူးပြုပြီး like and subscribe လေးနှိပ်ပေးခဲ့ပါဦးအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ဝင်ပြပေးခြင်းတဲ့အကြောင်းအရာတွေကကျွန်တော်တို့ဘောင်းနေ memory နဲ့လို့ကျွန်တော်တို့ file တွေစေတာတို့ပုံတွေစေတာတို့ဖုန်းကမလောက်လို့ရှိရင်ကျွန်တော်ပြပြမဲ့ application နဲ့မှာတော့အခုကျွန်တော် 1024 KT ကျွန်တော်တို့မှတ်ထားလို့ရတယ်ကျွန်တော်ပုံတွေစေတာလို့ရပါမယ်နော် Okay အဲ့ဒီ application ကကျွန်တော်တို့ Play Store မှာလည်း download လုပ်လို့ရပါတယ်ဒီ video လေးအောက်မှာကျွန်တော်တို့ description link လေးကျွန်တော်ထည့်ထားပေးပါမယ် Okay ဥစွာပထမကျွန်တော်တို့ terabox ထဲဝင်မယ် Okay ကျွန်တော်တို့ဒီမှာကျွန်တော်တို့ဒီပုံလေးအောက်မှာကြည့်လိုက်ပြ sign up for an account ဒါဆိုတော့ account အဆိုတင်ပါမယ်နော် Okay ကျွန်တော်တို့အဲ့ sign up for an account ကိုကျွန်တော်တို့နှိပ်လိုက်မယ် Okay ပြီးလို့ရှိရင်ကျွန်တော်တို့ကဒီကောင်ကိုကျွန်တော် Google နဲ့ကျွန်တော်တို့က account ဖော်မယ်ပေါ့နော်အားကြောင့်မို့ sign up with Google ဆိုအောင်ချက်လုပ်နေပြီပါ Okay ခဏလောက်ဆောင်းပြီပါ Okay ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာ Gmail account ပေါ်လာပါမယ်အဲ့ Gmail account တွေကကိုချိန်မဲ့ကို password နဲ့မှတ်မိရပါမယ်နော်အဲ့ Gmail account ကိုကျွန်တော် join ပြီပါ Okay ဒီလိုမျိုးပုံစံပေါ်လာပြီဆိုလို့ရှိရင် Okay ကျွန်တော်ကတော့ enable automatic backup ဆိုတာကိုနှိပ်ထားလိုက်ပါတယ်ဘာလို့လဲဆိုလို့ရှိရင်ဒီကောင်ကျွန်တော်ပုံတွေကိုဒီဖုန်းလေးကနေကျွန်တော် Wi-Fi ချိတ်ထားသူတော့ auto save နေရပါတော့အဲ့ဒါကျွန်တော်ဖွင့်ထားပြရပါအပေါ်Okay ဒါဆိုလို့ရှိရင်ခုကျွန်တော်ပုံကြီး auto save လို့ရပါပြီအဲ့ပြီးကျွန်တော် setting လေးကိုကျွန်တော်ပြောပြပေးပါမယ် Okay ဒါလေးကြော်ထားလို့ရပြီ Okay ဒီဘက်ကျွန်တော်ဘယ်ဘက်ထောင်လေးမှာ Okay ဘယ်ဘက်ထောင်လေးမှာလူပုံစံလေးရှိပါအဲ့ကောင်မျိုးချက်လောက်နေလိုက်မယ်အဲဒါကျွန်တော်ဖွင့်လိုက်တဲ့အကောင့်နာမည် Okay ပြီးရင်ကျွန်တော် automatic backup ကိုနှိပ်မယ် Okay ပြီးရင်ကျွန်တော် automatic photo backup ကိုကျွန်တော်ဖွင့်ထားလိုက်ရ Okay ဒီအောက်ကစာတန်းကျတော့ cellular data ကြောင့်ကျွန်တော်တို့ mobile data နဲ့ဆိုလို့ရှိရင်ကျွန်တော်တို့အဆင်ပြေမှာမဟုတ်ဘူးပြတော့ဖေးတဲ့ကုန်တွေပဲ Wi-Fi ရောက်မှတာပိုအဆင်ပြေပါဟုတ် Okay ဒီမှာကျွန်တော်တို့လူချင်းတဲ့ပုံတွေ on ပေးလိုက်အောင်မယ်အခုကျွန်တော်ထဲမှာတော့ထားတော့ကျွန်တော်လိုအပ်တဲ့ high လောက်ပဲကျွန်တော်က on ထားတာဗျ Okay ဒါဆိုရင်ကျွန်တော်တို့ဖုန်းထဲမှာ memory နဲ့အဆင်ပြေတော့ Okay အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်ဒီနေ့ဝင်ပြပေးတဲ့အကြောင်းအရာလေးကလူချင်းမျိုးတို့အတွက်အဆင်ပြေဆိုလို့ရှိရင်ကျွန်တော် channel လေးကို like and subscribe လုပ်ပါကျွန်တော်တောင်းဆိုပါတယ်အားလုံးကိုကျေးဇူးတင်ပါတယ်